အရာအားလုံးထိန်းချုပ်ပေးတာတာဘာလို့လဲအမေရိကန်ဖြစ်တယ်နော်အမေရိကန်ဖြစ်တယ်အဲဒီညောင်ရီကိစ္စနဲ့ပတ်သက်ပြီးတော့မှာစကားစဘက်ကဘယ်လိုတုံ့ပြန်လာမလဲဘယ်လိုပုံစံနဲ့တုံ့ပြန်လာမလဲဆိုတော့ကိုကလည်းစောင့်ကြည့်နေနော်အိုဟိုမှာလည်းစကားစနဲ့ပတ်သက်ပြီးတော့မှာစောင့်ကြည့်နေတဲ့အဖွဲ့တွေလည်းအများကြီးရှိတာအဲ့ဒါကြောင့်မလို့အားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအဲ့တော့မိဘညီကိုမောင်နှမများမြန်မာနိုင်ငံမှာတော်လိုင်းဘတ်တော်သူဘတ်တော်သားတွေအတွက်ကောတော့မြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေအတွက်ကောလွန်မြောက်နေမည်နေမည်စိုးမှုမှုဟာပြည်နယ်ခုနှစ်ခုထိကိုရှိလာပြီဆိုတဲ့အကြောင်းဒါကျွန်တော်တို့ဥယျာဉ်မှာလည်းဒါပြောပြလာပြီဆိုတော့ဒါကျွန်တော်တို့တွေ့ရပါတယ်မှန်ပါတယ်ညီပြမရှိနေတဲ့ညီကိုတွေပိုသိပါတယ်เนาะဘာကြောင့်လဲဆိုတော့တနေရာနဲ့တနေရာသွားလာဖို့တနေရာနဲ့တနေရာကျွန်တော်တို့ဆက်သွယ်ဖို့အတွက်အဲအချိတ်ဆက်တွေလုပ်ဖို့အတွက်တေးချစဉ်းစားကြည့်လိုက်တဲ့အခါကျတော့လေဟုတ်ပါတယ်လို့เนาะအဲ့တော့ပြီးနေခုနှစ်ခုတည်မြန်မာနိုင်ငံမှာလွန်မြောက်နေပြီဖြစ်ပြီလို့တော့မှပြောလို့ရတဲ့အနေအထားတစ်ခုဖြစ်ပြီဆိုတဲ့အကြောင်းဒါကျွန်တော်တို့ပြောပြခြင်းပါတယ်အဲ့တော့တော်လိုင်းလုံနေတဲ့သူတွေစိတ်ချလက်ချဆက်ပြီးတော့မှတော်လိုင်းလုံပါဘာကြောင့်လဲဆိုတဲ့အခါကျတော့အခုဒီရက်ပိုင်းအတွင်းမှာတော်လိုင်းလုံတဲ့လူတွေစိတ်တက်ကြစင်းစေနိုင်လောက်တဲ့ဒီကိုစိုက်ဝါးတွေများပါတယ်နောက်စိုက်ဝါးတွေအရန်များပါတယ်မနေ့ကတော့ဆိုလို့ချင်းထိုးနှက်ချက်ကအရန်ပြင်းထန်တဲ့တော်လိုင်းဘတ်တော်သူဘတ်တော်သားတွေအတွက်ကဘာထူနဲ့ချက်ပြင်းတယ်လဲဆိုတဲ့အခါကျတော့ညောင်ရီမျိုးပြန်ပေးလိုက်ရပြီတို့အဲကွန်ကရစ်မျိုးပြန်ပေးလိုက်ရပြီတို့အဲ့ဒီတဲ့င်းနေရာလုံးဝမဟုတ်ပါဘူးเนาะအဲကျွန်တော်တို့ညောင်ရီမျိုးဟာအုတ်ချွေပိုင်းဆက်အုတ်ချွေပိုင်းနဲ့ပတ်သက်ပြီးတော့မှတို့ဆက်သွားပါလိမ့်မယ်เนาะစီရေးနဲ့ပတ်သက်ပြီးအပြက်အသက်နိုင်လားမနိုင်လားဒီအကြမ်းမဲ့စစ်ကောင်စီဘက်ကလူတွေဒီမဲဆောက်စေုံတီကိုသွားပြီးတော့မှဈေးကူတန်းရတဲ့အနေအထားတစ်ခုတီကိုတွေ့မြင်ရတယ်နောက်တောင်ရင်ကမှာသူတို့တွေဒီဖြက်ပြေးလိုက်ရတဲ့အဖြစ်တွေဓာတ်တွေကိုပြန်ပြီးသုံးသပ်မယ်ဆိုလို့ရှိရင်ညောင်ရီမျိုးနဲ့ပတ်သက်ပြီးတော့မှတော်လိုင်းဘတ်တော်သူဘတ်တော်သားတွေဟာအလုံးအားအနိုင်ရရှိပါတယ်ဟိုရန်သူဆိုတာသူ့ထွက်ပေါက်လေးတစ်ခုတော့ပေးလိုက်တယ်အဲ့ဒီအနေဓာတ်တစ်ခုပါရန်သူဆိုတာဗာလဲသူ့ထွက်ပေါက်လေးတစ်ခုပေးလိုက်တယ်အဲ့ဒီထွက်ပေါက်ကပြန်ဆင်းတဲ့လမ်းကြောင်းတော့မဟုတ်ပါဘူးလို့နော်မဲဆောက်မှာဈေးကူဖို့အတွက်လမ်းကြောင်းဖြစ်ပါတယ်ဆိုတဲ့အကြောင်းပဲပြောချင်ပါတယ်ကျန်တဲ့အပိုင်းကတေချာတွေးကြည့်ရင်အဲညောင်ရီမျိုးဤသူဘတ်တော်သားတွေအနိုင်ရရှိပါတယ်လို့ပဲဒါကျွန်တော်တို့သုံးသပ်လို့ရပါတယ်။နောက်သုံးသပ်တယ်လို့ပဲဒါကျွန်တော်ပြောချင်တယ်နော်။သုံးသပ်လို့ရပါတယ်။အဲ့တော့မိဘညီကိုမောင်နှမများအဲတော်လိုင်းဘတ်တော်သူဘတ်တော်သားများစိုက်ဝါသတင်းတွေနောက်ကိုလုံးဝမလိုက်ပါနဲ့။စိုက်ဝါသတင်းတွေနောက်လုံးဝမလိုက်ပါနဲ့။တော်လိုင်းဘတ်တော်သားအချင်းချင်းထောက်ပြတာတွေပိုပြီးဖြစ်စေခြင်းလို့ထောက်ပြတာတွေဒါတွေကတက္ကနာရှိတယ်ไกดละตะไคดละจาตะคาตะเลจาလို့ရှင်လဲအဲ့လိုမျိုးပေါ့เนาะထောက်ပြတဲ့တရင်တွေကိုဒီစာကားစာပတ်ကလူတွေကဟောအခွင့်အရေးအခွင့်ကောင်းယူပြီးတော့မှစိုက်ဝါတရင်ပြန်ပြီးထုတ်တတ်တဲ့အသွင်ပြင်းနေရှိတဲ့အတွက်ကြောင့်အထူးသတိထားပါလို့เนาะအထူးသတိထားပါအဲนะละนะชาพูดละนะชาพูดเปล่านี่เอาดีมากอกตบาวะอีเว้ยเนาะลีก้องลีตั่นแลตบาวะวยงแลตบาวะจ้าล่ะตัวสากะสับกะกองนี่ละนะชาพูดมาอ่าပြောနေလက်နဲ့ချရင်ထိုက်တန်နဲ့စုချင်းကိုရမယ်တဲ့ကြားလားလက်လက်ဆက်ဆက်ပဲလက်နဲ့ချရင်ထိုက်တန်နဲ့စုချင်းကိုရမယ်မင်းတို့စကားစဘတ်တော်သားလေးเนาะမပြောသွားပြီတားနဲ့နော်လက်နဲ့ချရင်လက်နဲ့ချရင်ထိုက်တန်နဲ့စူချင်းငွေရမယ်အာမင်းတို့တွေဒီအခွင့်ရအဲ့လိုရှယ်ရှိတာအဲအဲ့လိုရှယ်ရှိတာ
နော်မင်းတို့တော့ဘာစုချင်းဝင်မှမရဘူးနော်အကလေးတွေပြောပြတယ် PDF တရားလေးပြီးသူအချက်တော်တွေပဲသူတို့ရဲ့ဘဝတွေကအားလုံးနော်တိုင်းသားကကွင်းတိုင်းတစ်ဖက်တည်းသူတို့ကပြီးသူအချက်တော်တွေခပ်ပြောင်းပြောင်းမယ်တည်ကြားလားဟုတ်ဟုတ်မြေပြင်ဆိုတော့ဘာမှ update လုပ်ဆရာမလုပ်ဘူးလေအစ်စ်ပဲနားထောင်သွားလေဘာတွေ update လုပ်ပြရအောင်ပါလဲဟမ်မြေပြင်မှာတည်ကျင်တဲ့နေရာသတင်းကိုတရင်ကဓာတ်ရိုက်ကြည့်နေရတာဟာဘာ update လုပ်ဆရာရှိလဲဒုက္ခပဲစကားစဘက်ကလူတွေနားထောင်နော်ပြောနေပြီဟိုမှာဘာလဲဆိုတော့လက်နဲ့ချလို့ရှင်ထိုက်တန်တဲ့စူးကျင်းမှုတွေလာမယ်เนาะလက်နဲ့ချရင်ထိုက်တန်တဲ့စူးကျင်းမှုတွေလာမယ်မင်းတို့ကြီကုံသွားမှလက်နဲ့ချရင်တော့မရဘူးเนาะကြီကုံသွားမှလက်နဲ့ချရင်မင်းတို့စကားစပတ်ကကြီကုံသွားမှလက်နဲ့ချမယ်ဆိုရင်လုံးဝခွင့်မပြုပါဘူးလက်နဲ့ချလို့ရှင်နဲ့စိတ်ချမ်းသာရမယ်အဲ့တော့မင်းတို့ရှိနေတဲ့တီနီယာတွေတဲကနေမင်းတို့ထွက်ခဲ့ပါတဲ့ဟိုမှာအော်နေတယ်နော်နေတိုင်းနှိုးစော်ပေးတယ်နေတိုင်းနှိုးစော်ပေးတယ်တို့လေမင်းတို့လက်နက်ချလို့ရှိရင်ဘလို့အခွင့်အရေးမျိုးတွေရှိတယ်ဆိုတော့ကြောင့်စူချင်းငွေထိုက်တန်တဲ့စကားဆရဲ့လမ်းအောက်ခံနေနော်မင်းတို့ပြည်နယ်နဲ့တိုင်း၁၄ခုမှာမင်းတို့လက်နက်ချလို့ရှိရင်မင်းတို့လက်နက်ချလို့ရှိရင်မဟုတ်ဘူးအခုဂယူးဆိုင်ရမှာစစ်ခွေးတွေဂယူးဆိုင်ရမှာပြည်သူ့ဘတ်တော်သားတွေမဟုတ်တော့ဂယုဆိုင်မှာစစ်ခွေးတွေဂယုဆိုင်ရစစ်ခွေးတွေတလန်းနေအဓိကအဲ့ဒီမြောက်ရီမြို့ထဲမှာစောကျဲ့ဖြူရဲ့အဘိနာမှာရှိတဲ့လူတွေဟိုဝီဂယုဆိုင်မှာခင်ဗျားတို့ခင်ဗျားတို့မချောင်ဘူးဘာဖြစ်လို့လဲဆိုတော့ခင်ဗျားတို့ကစကားဆာကိုစိုက်ဝါပြန်ပေးနေတယ်စကားဆာဘတ်မှာခင်ဗျားတို့ကရက်တီပေးပြီးတော့မှစိုက်ဝါပြန်လုပ်တဲ့အတွက်ကြောင့်ခင်ဗျားတို့တွေဒီမချောင်ဘူးလို့ပဲဒါကျွန်တော်တို့ပြောပြချင်ပါတယ်နော်ပြောပြခြင်းပါเนาะဘာဖြစ်လဲဆိုတော့လက်ရှိစည်ရည်ရဲ့မြေပြင်အနေအထားကမြောက်ပြည်မျိုးရဲ့အနေအထားမြောက်ပြည်မျိုးရဲ့ပတ်လက်မှာတော်လိုင်းဘတ်တော်သူဘတ်တော်သားတွေအများကြီးပဲအကောလုံးအားလုံးကဝင်းရံပြီးတော့မှပိတ်ဆို့ပေးထားတယ်ကွန်ကရစ်မှာဆိုလို့ရှိရင်လည်းတော်လိုင်းဘတ်တော်သူဘတ်တော်သားတွေအားလုံးကပိတ်ဆို့ပေးထားတယ်เนาะမနေ့ကတော့ဆိုလို့ရှိရင်လည်းမြောက်ပြည်ပြန်ပေးလိုက်ရပြီတဲ့ဘာလို့လဲရှောက်ပြောမြောက်ပြည်မပေးလိုက်ရဘူးမြောက်ပြည်ကအုတ်ချွေးပဲကြံတယ်เนาะကျောက်ထောက်ပြခဲ့တဲ့အတိုင်းမြောက်ပြည်ဒီအုတ်ချုပ်ကြီးနဲ့အနိုင်ပိုင်းလို့ရတယ်လို့ထောက်ပြပြီးသွားပြီ။အဲ့တော့အုတ်ချုပ်ကြီးဝင်လာလိုက်မယ်။နော်အုတ်ချုပ်ကြီးနဲ့အပြူအမဲတဲကွဲတဲ့ပုံစံမျိုးနဲ့ဝင်လာလိုက်မယ်။အဲ့တစ်ချက်ပဲ။23ရက်နေ့နော်ဒီနေ့ကထိုင်းဝန်ကြီးချုပ်လာမယ်။နော်ထိုင်းဝန်ကြီးချုပ်ညနေမှပြန်မယ်။မနက်လာမယ်မနက်ခဏနေဆိုရောက်လိုက်မယ်။ခဏနေဆိုရောက်လိုက်မယ်။ပြီးလို့ရှိရင်ညပိုင်းဆိုရင်ပြန်လိုက်မယ်။အဝင်ကြီးကြောက်ကနော်ဒီမြားပြည်မဲဆောက်မဲဆက်ရေးရကိစ္စတွေအားလုံးပြီးတော့အဲ့ဒါထိုင်းနိုင်ငံကောင်းတယ်ထိုင်းနိုင်ငံကောင်းတယ်သွားလုံနေတယ်အဲ့ဒီရဲ့ကုန်ကြစိတ်တွေအားလုံးအမေရိကန်ထုတ်ပေးထားတာနော်တချို့ကကြတော့မသိလို့ထိုင်းနိုင်ငံကပဲလုတ်ပေးတယ်လို့ပါလို့သွားထင်နေကြတယ်အဲ့ဒီရဲ့နောက်ကွယ်မှာအဲ့ဒါအမေရိကန်အကုန်လုံးပေးထားတာပါလို့ကျွန်တော်ပြောပြခြင်းပါတယ် TikTok မှာတော်တော်ပြတ်နေပါတယ်ဟောထိုင်းနိုင်ငံရဲ့ကောင်းမှုကြောင့်ဆိုတော့မဟုတ်ပါဘူးထိုင်းနိုင်ငံကလက်ခံဆောင်ရွက်ပေးတာဖြစ်ပါတယ်။အမေရိကန်ကနေပြောမှာထုတ်ပြီးတဲ့ဒီလူမှုကိစ္စတွေကိစ္စတွေအားလုံးကိုထိုင်းကလက်ခံဆောင်ရွက်ပေးတာဖြစ်ပါတယ်လို့ပဲပြောချင်ပါတယ်။နော်။ထိုင်းကလက်ခံဆောင်ရွက်ပေးတာဖြစ်ပါတယ်။အဲ့တော့အရာအားလုံးကိုထိန်းချုပ်ထားတာတော့အမေရိကန်ဖြစ်ပါတယ်လို့ဒါကျွန်တော်ပြောပြချင်တယ်။နော်။အဲ့တော့